ဒီစွာနေတဲ့ဖြာပြည့်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်ဒီနေ့ကျွန်တော်မော်ရကျင်းတပည့်တော်အစုသမာတိရှိတဲ့ကြားတဲ့တေသင်းသားများနဲ့ဒီတစ်ခွာအထံပြန်နေပြီးမိန်းဟာဖွဲ့ချင်းစစ်စစ်နဲ့ဒီခွာတို့ယူဖို့ခွင့်ချင်မှာဒေသာတော်အားဖြင့်ခွန်အားပေးဖို့ဘယ်လိုလဲခုလိုကျွန်တော်တို့ဒီခေါ်ပြီးတဲ့အတင်းတော်လူကြီးတွေတို့ဒေသများအားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ် ကျွန်တော်တို့အစိုင်းတော်အချိန်နဲ့ချင်းအတင်းတော်ရဲ့ဓမ္မအမှုတော်ဆောင်ဆရာစခုံစိုက်သူတွေဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကိုယ်ပွဲတဲ့ဖရာကတော့အတိတ်နာကပြစ်စုတ်ကကာလ၃ပါးစလုံးမှာအသက်ရှင်တဲ့ဖရာဒါတော့အခါမှာပြောင်းလဲခြင်းမရှိတဲ့ဖရာကိုကျွန်တော်ကိုယ်ပွဲဘုရားကိုချီးမွမ်းပါတယ်ကျွန်တော်သိဆုံးတဲ့အချိန်ကာလမှာဒီနာတော်အားဖြင့်ကိုအားယူဖို့လို့ကကျွန်တော်တို့ပြိုင်ကိုဖတ
ငါစကားကိုကြားရတော့သူတို့ကငါဆိုဒီကတင်တို့ဤယံသူတို့ကိုချစ်ကြတော့တင်တို့ကိုမုံတော့သူတို့အားကျေးဇူးပြုကြတော့တင်တို့ကိုကြိတ်ဆဲတော့သူတို့အားမေတ္တာပို့ကြတော့တင်တို့ကိုနှောက်ရှက်တော့သူတို့အဖို့ဘုရားသခင်ကိုဆုတောင်းကြတော့တင်တို့ဤပါတစ်ဖက်ကိုရိုက်တော့သူကတစ်ဖက်ကိုဖယ်အောင်တော့ တင်ဝင်တော်ကိုတင်ယူတော်သူအားတင်အင်ကြီးကိုလည်းယူစေခြင်းကအခွင့်ပေးအောင်တော့အကျဉ်သူသည်တင့်ကိုတောင်းပြီးထိုးသူအားပေးတော့တင့်ဥစ္စာကိုတင်ယူတော်သူအားပြန်၍မတောင်းနှင့်နောက်ထပ်ကြောင့်ပါဖြစ်ပါမယ်ရှင်လူကခရစ်ဝေကျမ်းအခန်းကြီး 22 အခန်းကြီး 22 အငယ် 34 ကိုကျွန်တော်ဖတ်ပါမယ် ယေရှုကလည်းဟောပါသူတို့၏အပြစ်ကိုလွတ်တော်မူပါသူတို့သည်ကိုပြုတော်မူကိုမသိကြဘူးမြင့်ဆုံးတော်မူ၏ကားတိုင်ပေါ်ကသခင်ဖြစ်တော်မှာကြတော်စကားကားတိုင်ပေါ်ကသခင်ဖြစ်တော်မှာကြတော်စကားကျွန်တော်ကောင်းစေတဲ့အဖြစ်ခေါ်ယူကြပါစို့ 1960ခုနှစ်အမေရိကန်နိုင်ငံမှာဖြစ်သွားတဲ့အကြောင်းအရာလေးတစ်ခုကိုကျွန်တော်နေ့တိုင်းနေ့ပြောပြချင်ပါတယ်ခင်ဗျခုစားခုရှိတော့ဒီတိုင်းဖြစ်တယ်ပေါင်း960အမေရိကန်နိုင်ငံမှာကျောင်းသားတူရှိပါတယ်အသားဖြူတဲ့လူဖြူလူမျိုးတွေဒါတက်ခွင့်ရတဲ့ပညာသင်ကျောင်းခုမှာအသားမဲမဲအသားညိုညိုကျွန်တော်တို့ဗန်စကားအဖြစ်ပြောရမယ်ဆိုရင် ဒီဂရုကလေးပေါ့ကြောင့်တဲ့အခါမှာအသားဖြူတဲ့အသက်ဖြူလူမျိုးတွေရဲ့ဖိနှိပ်ခြင်းချုပ်ချယ်ခြင်းစားနောက်ခြင်းခံရတဲ့ကလေးတူရှိပါတယ်အဲ့တဲ့ဆရာတော်ကသာပြီးကြွလိုက်တဲ့အခါမှာသာဘာဖြစ်တာလဲပေါ့ဘာလို့ငိုတာလဲမိလိုက်တဲ့အခါမှာအဲဒီသားဖြူတဲ့လူတွေကဒီသက်ဖြူလူမျိုးတွေကနိုင်ငံပေါ်မှာပညာသင်ခွင့်ရတဲ့ဒီလူဖြူလူမျိုးတွေကကျွန်တော်ဝန်ရမ်းလေးဆက်ကြတယ်ခဏခဏစားနော
ชินุกะเพื่อนเจ้าแค่ที่นั่นเสร็จตัวเงี้ยต้องเสร็จเลยอ่ะยิ่งชุบมาแล้วว่าป้าคุณน้องอีกทีก็ลุกตัวมูบ้าคุณน้องดีกูพิวดอกมูก็ไม่ติดใจกูไม่สุดดอกมูอีชั้นเจ็บพามร้องไห้เนี่ยชั้นเจ็บอินเจก้าไอ้ชั้นเทียบระเบ้รอตะโกยาดิอันไหนที่ใครอยากจะเรียกเนี่ยถ้าเล่นตัวเปลี่ยนผู้รู้เช่นนี้ก็เลยอ่ะ
Siapa pilih dia jambai api tu nak itu orang, kalau pilih pilih dia jambai pilih dia tu kan zahir lah. Tapi tu siapa sekarang tu tinggali nak orang baik, tu ni ada ni ba, sihir bapak ni jangan ni nasi doang ni, doang ni lu papi, ai jambai lu papi ma, kalau pilih dia tu susah, cengok sapi ke, ai nama. ตอนนั้นผมอยากเช่าเสียงอเมริกันในงานมารูบี้บริดจ์ตัวเนี้ยกองนี้เดียวดูที่บ้านเลยรูบี้บริดจ์ก็ไปดูเลยลูกจะรู้แต่จะมีชาติอะไรที่อาคาบ้างถ้าผมอยากเช่าเสียงคุณเนี่ยมาอาตาพิวเนี่ยลูกมิวรีเนี่ยอาตาเมย์ลูกมิวรีสมิเพชชาทาร์เนี่ยอาเชียงอาคาบ้างปัจจุบันอุโสอาตาเมย์บอกเนาะดีกรุ๊ปลูกมิวรีเนี่ย ปัจจุบันอุโสจ้ามาซาเต็งขึ้นยาเด็กกันเลยพี่ลาวาเลยกันเลยตัวนี้ดีอาตมาเอ็นลูมิโอรีเนี่ยเป็นยาเต็งขึ้นกูยาเอาลูกเป็นนังเกเรกันเลยพี่ลาวาเลยตัวนั้นเองก็ลูมิบริชลูกพ่อวาเลยว่าไอ้ฉันเจ้ามาราเพ่ตัดยาดิฉันเจ้าพาบรอยเพ่ฉันเจ้าขึ้นเจ้ามาตัวนั้นเนี่ยสุดท้ายเราไม่ได้ดูตัวนี้พี่กูลูกพี่ดอกมา ถ้าเขาอยากได้ไอ้นอกบ้านมารูบี้บริดจ์ก็คือนิโรธลุงโยนิกาเอเยนก็ชิคุเดนจาร์เลยเจ้าเส้นดาชีเดบัวลันเลยเป็นยาเต็มที่เราพูดว่าลูทอมบอมยาสวาตุลุงโยนิกาเป็นยาเต็มขึ้นยาอ่อนที่เราไปเนี่ยจ้ะจูจ้าไปเนี่ยจ้ะรูบี้บริดจ์ก็จะต้องทุ่มเททุ่มเทจริงจริงที่สุดเดนจาร์เลย ชาวเมย์ดูที่ยังเงียบพี่เนี่ยมูชาวเชมูเงียบแบบนี้เสียงมูขยันละเดี๋ยวเราไปดูบ้างรู้วิธีมาตั้งแต่ตั้งแต่เช่นเราเอาเสียงนี้อะไรเช่นยังชิคกี้พายเกลี้ยงเงียบที่เดียวเจ้าเป็นแบบนี้เช่นนี้เนี่ยมาแค่ไม่ยันไหนเลยเช่นยังชิคกี้พายชาวเมย์เสียมากะเต็มไปเลยเช่นลูกหลานที่มันจะกันที่นั่นสุดโต่งเงี้ยต้องเสียงดีอยู่ทุกพี่คนลูกเช่นเดียร์อาพี่ดีนี่ ตามแม่เนี่ยไปดูเนาะดูแม่ดูมิวรี่เนี่ยบัดมาอุโสปีนี้ยี่ห้อเต็มชาวพุปีนี้เต็มขึ้นยาวที่เราเรียกถึงชื่อเราไปเลยแต่การที่เจ้าจะนำมาเลยเนาะจะรู้ว่าปีนี้แกจะเจอเนี่ยในเส้นเรื่องดูเรื่องคนรู้ไปพูดว่าดูที่เอาเนี่ยในเส้นทางอะไรทำคนรู้ว่าเป็นไหนดูเจอรู้ซีกองก็ที่ว่าเลยไหมไอ้ยาวก็เคยยิ่งชุกขึ้นต่อละทีนี้จะรู้ เนี่ยเนี่ยตัดสินอาภิสุโกจันตะเคียนคริสต์ตะโกจันจรวดกูตัดสินจากว่าเราเชื่อไปจรวดที่นี่ก็สวยแล้วอาภิตะเคียนยิสุอาภิจรวดกิริชิสุบิสุยาจาร์เรติจาร์เรจาร์เบเมกวนเราเนี่ยยาวลายอาคามาตะเคียนยิสุคริสต์จรวดมาจากเป็นลูอาภิมียาวแผ่นยูบี จนรู้อาจารย์เด็กเองคริสต์นาเจนเช่นเจย์เซย์เช่นยาสาวกแข่งอยู่ด้วยส่วนอาจารย์จนรู้เพียงพี่เคยดูไม่จ่ายรบเราไม่ลำบากเลยไม่ต้องดูอาจารย์แต่เกี่ยวกับการไหนมาเกี่ยวกับการไหนมาอาจารย์ส่งบุคคลไปเช่นมาไปลูกเลี้ยงส่วนนี้เนี่ย ยูนาเรียอุบลีมาโรยูเดียมาโคเช่ตบาดูโกเนสเซเช่ตบาดูเยปิสิโกโคมูจุลอบีเดอพิจารีโกยูนาเยอุบลีมาจาโรเนอัชชัลลีเซย์ยังเกลิชิลังเกียเป็นไงใช่ไหมรอมาอุบลีมาโรไอ้พวกอพิจุนอเนดูเรโกเป็นเช่นยังว่าโซเรชัดจอมชีบีละตบาดูจินากะตะเคียนยิสุคริสต์โต เป็นเนี่ยชัดจังยังไงเลยโซราโอไม่ยึดตัวไหนเลยที่ยังเดียวโซเรพี่ที่มาตุยบ้านเลยเดี๋ยวดีรักที่ยึดตัวใจเรื่องมุ่งเป้าว่าเจ๋อเดียวดีรักก็จีละเดียวพี่น้องตะคุ่งอาบาลเลยโซเรเนี่ยจะเขียนขึ้นเราอย่างของมาเลยตัวสุขะตระฟูสองปีเลยอันนี้ตระฟูอ่ะยันลาบาร์เลยตระฟูเข้าบ้านสุขะตระฟูบ้าน ตระฟูโซราก้าน้องกาจิตคุณเราอยากอภิโกจุขันดาบอมาเต็งอาเชนโซเรติงเกต้าอาพีดีตระฟูโกข้าวบอมาสองปีทาชิบบาร์เลยตระฟูดาวยูตระฟูโกบาลูสูตระฟูเดี๋ยวจะน่ากันดีตระฟูสองแขนยาเดกโกโกกาเยซูโซเรพยาลาน้องกาจิตคุณเราอยากอภิโกยูเซียอาตองโซยูเรอันนี้อภิ
င်ထားပေးတယ်ဆိုတဲ့သင်္ကေတဖြစ်တယ်။တပါးလူသူစူးပင်ဆိုတဲ့အဓိပ္ပာယ်ကဘာကိုပြန်ပြီးဖော်ညွှန်းလဲဆိုရင်လူသားရဲ့အကြဆုံးချင်းချိန်ဆချင်းလက္ခဏာပြောတင်တာကသခင်ယေရှုကလူတွေကိုလူတွေရဲ့အကြဆုံးချင်းချိန်ဆချင်းလက္ခဏာအားလုံးကိုသိကြုံပြီးယူသွားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါလေ။အဲ့ဒီစူတရာဘူကိုယူယူဆောင်ပေးလိုက်ရပါတယ်ဒါပေမဲ့ရောမစစ်သားတွေကဘလို့ဆောင်ပေးလဲအဲ့စူတရာဘူကိုယေရှုဘုရားရဲ့ကောင်းကောင်းမှာသင်ပြီးမှအဲ့ဒီအပေါ်မှာတဖန်ပြန်လဲပြီးရိုက်ပေးတာဖြစ်ပါတယ်ဘုရားတော်ဘောဂတာအပြည့်ရှိဆံတယ်ဒီတော့ကြည့်လားဘယ်တော့ကြည့်နာကြည့်လဲဆိုတော့ကျွန်တော်တွေးကြည့်ရုံနဲ့ကိုကြည့်နိုင်ပါတယ်နောက်တစ်ခုကဘာလဲဆိုရင်ရောမစစ်ဘုတရားကလာပြီးတဲ့ခုနပြောသလိုပဲရောမလည်းဥပဒေမှာမလည်းချက်ရိုက်ပါဆိုတာမရှိဘူးကျင်ကများစွာရက်ခံရတဲ့ကျွန်တော်တို့ကများနေရှုနောက်တစ်ခုကတရဘူကိုစောင်းထားယူတာမှာကအဲ့တရဘူအပေါ်မှာသဖန်ပြန်လည်ပြီးရိုင်းနှက်ခံရတဲ့တိယေရှုဘာလို့နာကျင်ခံစားနေရတဲ့တိယေရှုရှေ့ကိုလာပြီးမှရောမစစ်ဘုံတယောက်ကဘလို့လုပ်လဲဆိုရင်ဝိညာဉ်တစ်ခုကိုယူခဲ့ပါတယ်အဲ့ဝိညာဉ်ကတော့နှပချင်းတော့မရှိဘူးဘုံမျိုးကစည်းရုံပဲဖြစ်နေတယ်ဒါပေမဲ့လာဝါအဲ့တော့ယူဆောင်ပြပါယေရှုဘုရားရဲ့ပေါ်ပေါ်ပါလွှမ်းမိလိုက်တယ်ပြီးဒုက္ခောက်တစ်ခုပြန်ကောက်ပြီးတယ်ပြီးအားလုံးဝိုင်းကောင်ပြီးရည်ကြတယ်မကြည့်ရတော့ဖာမြေမကောက်ဘဲနားမနေအဆုံးနိုင်တော့ဖာမြေတိုင်းကဘယ်လိုလောင်ကြီးကြလဲဆိုရင်ပြောတော့သလောကလုံးကိုကယ်တင်မဲ့ဘီရင်ဆိုကဲအခုကတော့ဘီရင်ပုံစံနဲ့ပုံစံနဲ့ဖြစ်သွားပြီဝိညာဉ်လည်းပါတယ်ဒုက္ခလည်းပါတယ်သရဖူလည်းပါတယ်ဆိုပြီးလောင်ရည်ကြတယ်ကျွန်တော်တို့ရဲ့အပြစ်တွေကိုအားလုံးကိုယူဆောင်သွားတယ်ကျွန်တော်တို့ရဲ့နာကျင်ခြင်းချိန်ဆချင်းကိုယူဆောင်သွားတဲ့သခင်ဘုရားယေရှုဘယ်လောက်ကြီးနာကျင်မလဲဘယ်လောက်ကြီးစိတ်တော်ကရောက်မလဲဆိုတဲ့ဟာကိုကျွန်တော်တို့သဖြင့်ပြန်လည်ပြီးစဉ်းစားရမှာဖြစ်ပါတယ်အဲ့ဒါပွဲတော်ဒုစကိုကြည်ရလာလာမင်းလား yes ဒါပေမဲ့သခင်ယေရှုကကိုယ်ကပြစ်စီမဖို့ပဲနဲ့ကျွန်တော်ကခိုးပါလေဝင်ခံလိုက်ရပါလေအပြစ်မလုပ်ပဲနဲ့ကျွန်တော်ကလုပ်ပါလေလို့ဝင်ခံလိုက်ရတာဖြစ်ပါလေနောက်ဆုံးဒီအသက်ပေးပြီးမှကျေလွတ်ရတဲ့ဖြစ်သခင်ယေရှုဖြစ်ပါလေဒါပေမဲ့သခင်ယေရှုကအဲ့လိုနာကျင်မှုများစွာနဲ့ကာတိုင်ပေါ်မှာအသေးခံရတော့ညာလေသခင်ယေရှုနောက်ဆုံးပြောသွားတဲ့စကားကပါပါလေခုနကျွန်တော်ပြောတဲ့ရှင်သူတာဖြစ်နေကြအခက်နဲ့ဆက်တော့သုံးဆက်လေးဖြစ်ပါလေဆက်ပြေဖာဘလိုဆက်ပြေအကျေမမအားနဲ့မရဆက်ရလေနေရင်ဗန်နေဆက်ကလက်တူကိုအပြစ်လူဖို့ကိုဖေးဖို့တက်ပြောတာဖြစ်ပါလေသူတို့ဒီပုံပြတော့အမှုကိုမသိကြသူတို့ရဲ့အစ်ကိုလွတ်တော်မူပါလွတ်ပြီးတော်မူပါတက်ရလေဒီမှာဆက်နေလေဒါပေမဲ့ဒုတိယအနေနဲ့စဉ်းစားရတဲ့အခါမှာဘလို့မှဖြစ်နိုင်ဘူးဟုတ်လေတင်သေးတယ်ညင်သေးတယ်နှိမ့်ဆက်တယ်အဲ့ဒီတဘာဝကိုခွင့်လွှတ်ဖို့ဆိုတာကလူတယောက်အနေနဲ့စဉ်းစားရတဲ့အခါမှာမလွယ်ပါဘူးချမှတ်ပြီးပြောပါလေနာကျင်မှုများစွာနဲ့ကားတိုင်ပေါ်မှာအတိတ်ခံမဲ့ဒီယေရှုကမပြောပါဘူးလေယန္တုကိုချစ်ဖို့ပြောပါလေသင်ကိုမုန်းတဲ့သူကိုကျေးဇူးပြုဖို့ပြောပါလေသင်ကိုချိန်ဆတော့သူကိုမေတ္တာပို့ဖို့ပြောပါလေသင်ကိုနောက်ဆက်တော်သူတွေကိုစုတောင်းပေးဖို့ပြောပါတယ်။သင်ရဲ့ပါးတစ်ဖက်ကိုရိုက်တဲ့သူကိုနောက်တစ်ဖက်ပြန်ပြီးခံပေးဖို့ပြောပါတယ်။သင်ရဲ့အင်ဂျီကိုငားယူခြင်းနဲ့လူကိုအဖွင့်ပေးဖို့ပြောခိုင်းပါတယ်။လုပ်ခိုင်းပါတယ်။သင်ကိုတောင်းရင်ငားရတဲ့သူကိုပြန်ပြီးမတောင်းဖို့ပြောပါတယ်။ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီအရာကလွယ်ပါသလား။လုံးဝမလွယ်ပါဘူး။ဒါပေမဲ့သခင်ယေရှုကနောက်ဆုံးအသက်ထွက်ခါနီးအသက်ဆုံးခါနီးမှာကျွန်တော်တို့ကိုဘာကြောင့်ဒီအရာကိုပြောကြားထားပါသလဲ။စဉ်းစားဖို့ဖြစ်ပါလေ။ဘာလို့မိန့်ထားတာလဲလို့ကျွန်တော်စဉ်းစားဖို့ဖြစ်ပါလေ။ဒါကကျွန်တော်ဒီပွဲတော်မြတ်ပါပွဲတော်မင်္ဂလာခံယူမဲ့အရောက်စီတိုင်းသူကပြန်လည်ပြီးစဉ်းစားဖို့ဖြစ်ပါလေ။မနောဘဲသောရဏမတုဖာရှာမကနင်းဒီခုနာခုမဲ့နီးဒီနောက်ပဲအကြောင်းနာမကြည့်ခွမဲ့မကြည့်ခွကဘလို့လည်းများမှုသူဖြစ်ရတာဆိုစွန့်နာပဲတယ်တော့မလို့လေသခင်ယေရှုဟာကြောက်ကကားတိုင်းပေါ်မှာအသက်ဆုံးခါနေ
ဒီယေရှုကားနိုင်ပေါ်မှာပြောသွားတဲ့စကားထဲမှာတကားကိုချစ်ဖို့ပြောတဲ့အခါမှာဘာလို့ကျွန်တော်အဲ့ဒီအဲ့ဒါလိုမိန့်ခွန်းကိုပြောပါလဲဒီလိုဖို့အတွက်မိန့်ချထားတယ်လေစဉ်းစားဖို့တော့အတော်လေးခက်ပါတယ်ရန်သူကိုချစ်ကြတော့ယေရှုကြီးကြတော့စေစုံတစ်ခုကိုရမည်ဟုမမျှော်လင့်ခြင်းမျှော်လင့်ခြင်းမရှိဘဲချီးငှားကြတော့ ดูเดียวนี้เนี่ยไม่ลงไหนหรอกดาใบแม้พระยาทะคินฮะเจซูติดตัดแก่พระยาဖြစ်တယ်ตบาตุโกชิงาไปพูดด้วยตบาตุโกยันตุโกชิพพูดด้วยไอ้นี่อย่าโหไล่ลงไหนเนี่ยดูนี่ล่ะบดุฤทธิ์ขึ้นมั้ยเลยสรุปอเมนสงเนาะพระยาอีตาขึ้นมั้ยเนี่ยขึ้นมาเลยอเมนสงเนาะตาอเมนสงพระยาอีตาขึ้นพูดด้วย ဒီအရာတွေကိုပြုလို့ရမှာဖြစ်ပါတယ်။ဒါကြောင့်ပါလေသခင်ယေရှုခရစ်တော်ကိုယ်တိုင်အမြင့်ဆုံးသောဖခင်ရဲ့သားဖြစ်ခြင်းအားဖြင့်ဒီအရာတွေအားလုံးကိုသူကိုယ်တိုင်ပြုလို့ပြီးတည့်တည့်ပြသွားတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီနေ့ပွဲတော်မင်္ဂလာခံယူမယ်။ရောက်စီတိုင်းကသခင်ယေရှုခရစ်တော်ကျွန်တော်ရဲ့ချိန်ဆချင်းမြင့်ပတ်စွာခံယူတည်တဲ့အဖြစ်များအားလုံးကိုကားတိုင်ချက
ကျွန်တော်ရှုရဲ့ပုံရိပ်ကိုပြန်ကြည့်ပြီးတွေးကြည့်ရမှာဖြစ်ပါတယ်စဉ်းစားရမှာဖြစ်ပါတယ်ဘာမှစစ်သားတွေရဲ့ရိုင်းတဲ့ခြင်းအားဖြင့်ထွက်လာတဲ့တွေးတဲ့ရဲ့ရဲ့ကျွန်တော်တို့အားလုံးကိုစားအပြစ်ခံယူသွားတဲ့တကယ်ယေရှုရဲ့ခံနာကိုတကယ်ယေရှုရဲ့ပုံရိပ်ကိုမြင်ရောင်ပြီးဒီနေ့ကျွန်တော်ခံယူမယ်စပြည့်အတွေးတော် မုံအားဖြင့်ခန္ဓာကိုယ်ပုံဆောင်တယ်၊သားပုံဆောင်တယ်၊မုံခံရမှာဖြစ်ပါတယ်။အဲ့ဒါလိုခံယူပြီးတဲ့နောက်ပိုင်းမှာကာရိုင်းထက်မှာတခင်ယေရှုမိန်ချထားတဲ့စကားကိုလည်းပြန်လဲစဉ်းစားတွေးတော်ပြီးလိုက်နာဆောင်ရှောက်ရမှာလည်းဖြစ်ပါတယ်။တခင်ယေရှုကာရိုင်းထက်မှာမှာကြားသွားတဲ့စကားကတော့ယံသူကိုချစ်ဖို့ပါ၊မုန်းတဲ့သူတွေကိုကြီးစုပြုဖို့ပါ ကျင်းစဲတဲ့သူတွေကိုမေတ္တာပို့မေတ္တာပို့ပေးဖို့ပါနောက်ဆက်သောသူတွေကိုစွန့်စားပေးဖို့ပါတပါးသူကိုငားယမ်းချင်းပြုတဲ့အခါမှာပြန်လဲရယူခြင်းမရှိဘဲငားယမ်းပေးဖို့ပါအဲ့ဒီအချက်ကိုကျွန်တော်တို့သဖန်ပြန်လဲပြီးလိုက်နာရမှာဖြစ်ပါတယ်လူအနေနဲ့တော့ခက်ကောင်းခက်ပါလိမ့်မယ်ဤအရာကိုပြုလုပ်သောသူတိုင်းဒီသာလေဖျားဤ อันนี้ส่งต่อพยาธิตาตมีเมียผิดจักมาဖြစ်ပါတယ်ဂရန်ကစားမှာအရှုပ္ပစ္စတန်ငါနေကောတန်ငါဆိုင်နေကောဒိုင်နာဖက်ဘုလိုလူကလာဝဲငါဟဲ့ဒါကြောင့်အမြဲပွဲတော်သူဟာရှင်ဘက်ကောယေရှုခရစ်ဆွမ်းတယ်မတူနေဒီခါရှာလာမဲ့လာမဲ့မြေပြေယေရှုခရစ်ကဒါန်စာဝတ်ချက်တိုင်းမာစီဖက်အန်ကေကလာမဲခန္ဓာလဲဒိုင်နာဘွဲတော်အရှင်နာဆက် แต่อันนี้ดูน่าทำล่าสาวกะยินดีจรุจ้าอยากจ้าเนี่ยแต่เป็นเราสู้แต่เป็นเราเป็นตามยาการแข่งขันมาตะเคียนยิ่งมาจ้าตาเนี่ยชินุกะแค่ตะขันที่ชอบอันนี้เนื้อสักคนเนื้อสักอันนี้เนื้อสักคนต้องใจมาชีเนี่ยตะเคียนยิ่งชุดต่อมาจ้าตาเนี่ยเมื่อคนเนี่ยก็จะชุดต่อมาจ้าตาเนี่ยสกายเนี่ยก็ไล่ตามไล่เฉาอินแต่บาดูคนลดจับผู้แต่บาดูเช็ดจับผู้ ကျွန်တော်ဆက်လက်ပြီးလိုက်နာကြအောင်ဒီအရာလုံးနိုင်သောသူတွေသာလေဘုရားသခင်ရဲ့အမြင့်ဆုံးသောဘုရားသခင်ရဲ့သားသမီးများတွေဖြစ်ကြမှာပဲဖြစ်ပါတယ်လို့ဘုရားသခင်ရဲ့ဒီနာတော်ကိုကြည်ညာလောင်းနဲ့ဤကုန်းချုပ်ပြီးခွန်အားပေးခြင်းပါတယ်အားလုံးဘုရားရှင်ကောင်းချီးပေးပါစေ